ဟုတ်မယ်မေကဲစားအိမ်မှာသားလေးကြိုက်တယ်ပစုံလေးစားလေးသားလေးချော်လေးဆိုတာတကယ်ပြောင်းပြသိစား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 ဘာကိစ္စရှိလို့လဲကွာကြည်လာဘောဒီလို့ဟမ်တော့တမီးကြည့်ဗျာဟုတ်တယ်ဘောဒီလားအေးလာပြီဘယ်တော့မှလည်းတမီးပြတာဟဲ့တော့ထွက်လာပြီမြို့ထွက်တော်ရှေ့တော့တမီးဟုတ်ပါကျွန်တော်လမ်းတူလိုက်လျှောက်ပြီမယ်လေမလဲချုံနေဆိုရပါတယ်လမ်းတူလိုက်လျှောက်ပြီးလို့ရတယ်လို့ပြောဟုတ်စတာမယ်ရှင်တန်တရားဝင်နေရနေပို့ပြီးတေချပြီးတော့ပါ Game over ပြီးပြီဘာမှမရှိပါဘူးဗျာဘာလို့လဲကိုနော်မြင်းနေတော့ဘာပဲလို့အကုန်လုံးပဲအဆောင်လည်းကိုပြုတ်ပြီးအဆောင်လည်းကိုပြုတ်ပြီးအဆောင်လည်းကိုပြုတ်ပြီးအဲ့လိုလည်းဘာကပါလဲမသိပါဘူးအဖေပေးတာအဆောင်လို့ပြော
ပါလားတော့ကျွန်တော်မကြည့်လို့ရှိတော့ 你们是背ထားလိုက် အောင်သာရှိနေတဲ့ဇင်လင်းနဲ့အသက်တူလောက်ရှိတော့